င်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့အောက်ကန်အင်ဂျင်မပါဘဲရှိုက်ထားတဲ့အကျန်းစားပုံတွေကိုခြားပြလာတဲ့သရုပ်ဆောင်ဘက်ထရီရှာအကြောင်းကိုတင်ဆက်ပေးကြပါမယ်။သရုပ်ဆောင်ဘက်ထရီရှာကတော့အမိုင်းစားသရုပ်ဆောင်ကွက်တွေနဲ့တူအမျိုးမျိုးသောဇက်ကောင်တွေမှာမတူညီတဲ့သရုပ်ဆောင်မှုတွေနဲ့အကောင်းဆုံးသရုပ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ဗြိတိသျှတဲ့ချစ်ခင်အားပေးမှုကိုအခိုင်အမာပြေဝရရှိထားသူဖြစ်ပါတယ်။သရုပ်ဆောင်ဘက်ထရီရှာကတော့အခုချိန်ကာလတွေမှာဆိုရင်အနုပညာအလုပ်တွေကိုရည်နာထားပြီးတရားတဲ့မိသားစုဘွားကိုအေးအေးချမ်းချမ်းသာသာရရာဖြတ်တန်းနေတာဖြစ်ပါတယ်။အခုတစ်ခါမှာဆိုရင်တော့သရုပ်ဆောင်ဘက်ထရီရှာကအောက်ကန်အင်ဂျင်မပါဘဲနဲ့ရိုက်ထားတဲ့အကျန်းစားပုံလေးတွေကိုအခုလိုပြန်လည်ချပြလိုက်ခဲ့ပါတယ်။ဆက်လက်ပြီးတော့ပရိသတ်တွေသဘောကျနေတဲ့မြမဆန်ဆန်နဲ့ကြက်တွေရှိရှိလာနေတဲ့မိသမီအီချောပုံအကြောင်းကိုတင်ဆက်ပေးကြပါမယ်။သရုပ်ဆောင်အီချောပုံကတော့အမိုက်စားပေါ်တွေနဲ့ဆွဲဆောင်မှုပြည့်ရှိပြီးတော့ပရိသတ်တွေရဲ့အသေးဆွဲအားပေးမှုကိုရရှိခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့သရုပ်ဆောင်အီချောပုံကကြော်ညာတွေနဲ့ဆလန်းတွေရှိုက်ကူးနေပြီးသူမရဲ့အမှုပညာလှုပ်ရှားမှုတွေကိုလူမှုကွန်ရက်ကနေချပြနေတာဖြစ်ပါတယ်။ဒီနေ့မှာတော့အီချောပုံကမြမဆန်ဆန်လေးနဲ့ကြက်တွေရှိရှိလှချင်တိုင်းလှနေတဲ့သူမရဲ့ပေါ်ရင်လေးတွေကိုဖော်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့ချင်းစာဦးအိမ်တော်ဘဝလေးမှာအချစ်ခံနေရတဲ့နောက်ွယ်ကအကြောင်းတွေကိုပုံနဲ့တကွတင်ပေးလာတဲ့ရွှေသိန်းတဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။မြမတေးတန်ရှင်ကြီးတော်တင်သိန်းနိုင်ရဲ့တမီးဖြစ်တဲ့ရွှေသိန်းတဲ့ဟာမြမတန်ဆင်တင်းချင်းတွေကိုတည်ဆိုရင်းနဲ့ဖားခင်ဖြစ်သူရဲ့အမွေတွေကိုဆက်ခံနေတာဖြစ်ပါတယ်။ရွှေသိန်းနဲ့ဟာဂီတအနုပညာနဲ့ပတ်သက်ပြီးတော့အောင်မြင်မှုရရှိနေတယ်လို့သူမရဲ့မိသားစုကြောင့်ဟာလည်းပရိသတ်တွေကိုစိတ်ဝင်စားစေခဲ့တာဖြစ်ပါတယ်။မကြသေးခင်ကပဲတတိယမြောက်အိမ်တော်ကိုထူထောင်လိုက်တဲ့ရွှေသိန်းနဲ့ဟာအခုဆိုရင်သူမရဲ့ကျင်းစာဦးအိမ်တော်တဲ့ဘဝကိုဖြတ်သန်းနေတာဖြစ်ပါတယ်။ရွှေသိန်းနဲ့ကတော့သူမတို့ဇနီးမောင်နှံရဲ့ကျင်းနူးစရာပေါ်ရည်တွေကိုဝေမျှလာတာဖြစ်ပါတယ်။ရွှေသိန်းနံကတော့ကဲ့ရဲ့ဝေဖန်မှုတွေရှိပေမဲ့လည်းသူမရဲ့အိမ်တော်ကိုအကောင်းဆုံးတည်ဆောက်နေရတဲ့ပျော်ရွှင်မှုတွေဖန်တီးနေတာဖြစ်ပါတယ်။ရွှေသိန်းနံတို့ဇနီးမောင်နှံတွေရောအခုလိုပဲရှာသက်ပံပျော်ရွှင်စွာပေါင်းဖက်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဆက်လက်ပြီးတော့ဘဲဒါရိုက်တာစီမာမမမခံဘူးဘူးဆိုပြီးတော့မျက်ရည်တွေကျပြီးတော့ပေါက်ကွဲလာတဲ့နှိုင်းရှင်မြင့်မို့အကြောင်းကိုတင်ဆက်ပေးကြပါမယ်။နှိုင်းရှင်မြင့်မို့လို့ဆိုလိုက်တာနဲ့လိုက်စင်းလောကမှာပြန်ပတ်ခင်မှာလိုက်စင်းတွေကနေပရိသတ်အပြင်မှုများစွာရရှိခဲ့သူဖြစ်ပါတယ်။အခုချိန်မှာတော့အောင်မြင်မှုတွေကိုများစွာသိမ့်ပိုက်ထားနိုင်ခဲ့ပါပြီ။ဒါအပြင်ပျော်ရွှင်စရာမိသားစုဘဝကိုလည်းပိုင်ဆိုင်ထားတာပါ။တားလေးတွင်လည်းအလုပ်တွေကိုမနာတန်ကြိုးစားနေတာဖြစ်ပါတယ်။အောင်မြင်လာတာနဲ့အများဝေဖန်တိုက်ခိုက်မှုတွေနဲ့မကြခဏဆင်လိုကြုံတွေ့နေရပါတယ်။အခုမှလည်းသူမကိုစော်ကားနေတဲ့သူကိုလိုက်လွှင့်ဖြေရှင်းပေးတာဖြစ်ပါတယ်။သူမကိုစော်ကားနေတဲ့ဆိုင်တဆိုင်ရဲ့ညီမလေးတယောက်ကိုအခုလိုပြောပြလာခဲ့တာဖြစ်ပါတယ်။ဒါကတော့ဘယ်ဒါရိုက်တာစီမားမှမခံခဲ့ဘူးဆိုပြီးတော့ညရဲ့ကြပြီးဖြေရှင်းလာပြတာဖြစ်ပါတယ်။ဆက်လက်ပြီးတော့ခမိုင်းမိုင်ခက်ချေချေဒီဇိုင်းနဲ့ပရိသတ်ချစ်တော်မင်းသမီးဝင်းမုံရွှေအောင်ကိုတင်ဆက်ပေးကြပါမယ်။ပရိသတ်တရဲ့ချစ်တော်မင်းသမီးဝင်းမုံရွှေကတော့ဒီဇင်ဘာလကိုသူများရည်နဲ့မတူတဲ့ပုံစံနဲ့ကြိုးဆိုလိုက်တာဖြစ်ပါတယ်။ KK ကတော့ရုပ်ရှင်ဗီဒီယိုပေါင်းများစွာရိုက်ကွင်းခဲ့ပြီးတော့ဆိုရစိတ်တွေအကယ်မီတွေကိုပါရရှိပိုင်ဆိုင်ခဲ့ပြီးတောက်ပနေတဲ့ကျဲဝဲဖြစ်ပါတယ်။ဒီနေ့မှာတော့ဝင်းမုံရွှေကသူများနဲ့မတူတမူထူကြတဲ့ခမိုင်းမိုင်အခြေဒီဇိုင်းလေးတွေနဲ့အေးများတဲ့ဒီဇင်ဘာလကိုပိတ်သက်တည်နဲ့အတူကြိုဆိုလိုက်တာဖြစ်ပါတယ်။ဆက်လက်ပြီးတော့လူငယ်တွေတောင်အားကြရလောက်အောင်အရန်ရိုထားတဲ့ဓာတ်ပုံတွေကိုတင်ပေးလာတဲ့မင်းသားကြီးနေမျိုးအောင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်နေမျိုးအောင်ကတော့အကျန်းအရန်ဖိုက်တန်ကန်နေပြီးကြာရစရုံမှာပြပြပြင်းပြင်းတရုတ်ဆောင်နိုင်တဲ့သူတယောက်ဖြစ်ပါတယ်။လက်ရှိမှာတော့တရုတ်ဆောင်နေမျိုးအောင်ကဇနီးဖြစ်တဲ့အာမြင့်စိန်နဲ့တူပြီးမြေခွက်တွေကိုလိုက်လွှင့်ရောင်းချနေပြီးတော့အောင်မြင်နေတာဖြစ်ပါတယ်။ဒီနေ့မှာတော့နေမျိုးအောင်ကလူငယ်မိတော်အားကြရလောက်အောင်အရန်ရိုထားတဲ့ဓာတ်ပုံတွေကိုချပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့မကြခင်ထုံးလင်းပြတာတော့မယ်။လူတော်လူကောင်းဆက်လက်တွေတဲ့ကိုအားပေးဖို့ပြောလာတဲ့တရုတ်ဆောင်ခင်သင်ကျောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်ခင်သင်ကတော့အကောင်းဆုံးတရုတ်ဆောင်ချက်တွေနဲ့အတူကြာရဆက်ကောင်တွေမှာအကောင်းဆုံးအပြည့်အဝဆုံးတရုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့တခဲနဲ့အားပေးမှုကိုခိုင်မာပြေဝရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့တရုတ်ဆောင်ခင်သင်ကမကြခင်မှာထုံးလင်းတော့မယ်လူတော်လူကောင်းဆက်လက်တွေတဲ့ကိုအားပေးဖို့ပြောပြလာခဲ့တာဖြစ်ပါတယ်။တရုတ်ဆောင်ခင်သင်ကတော့လူတော်လူကောင်းဆက်လက်တွေတဲ့ SkyNet Premier HD မကြမီမှာဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆက်မျက်နှာမှာပေါ်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့မိဘတွေရှိတော့ကျေးဇူးအပြည့်ဆက်ချင်တယ်ဆိုပြီးပြောလာတဲ့တရုတ်ဆောင်ပိုင်ခွန်ကြောင့်ကိုတင်ဆက်ပေးကြပါမယ်။တ
တူဆောင်ပိုင်ကောင်ကတော့အမိုက်စားတူဆောင်ကွက်တွေနဲ့အတူအမင်းမျိုးသောစက်ကောင်တွေမှာမတူညီတဲ့တူဆောင်မှုတွေနဲ့အကောင်းဆုံးတူဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တည်ရဲ့ချစ်ခင်အပေးမှုကိုခိုင်မာပြေဝါရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့တူဆောင်ပိုင်ကောင်ကမိဘတွေရှိရောကျေးဇူးအပြည့်ဆက်ကျင်နေဆိုပြီးတော့အခုလိုပြောပြလာခဲ့ပါတယ်။တူဆောင်ပိုင်ကောင်ကတော့အဖေနဲ့အမေကိုသိမ်းမများစွာပုံပေးတဲ့အခါလည်းရှိခဲ့တယ်။လာတိုင်းတော့15သိန်းသိန်း20ပုံမှန်ကရောငွေထောက်ပံ့နဲ့အခုနောက်ပိုင်းကရောငွေကတည်တဲ့သူတို့ကုသိုလ်ရေးလုပ်ဖို့သူများကိုအလိုတန်းပြုဖို့တည်တဲ့ပေးပြတဲ့သူတို့လက်နဲ့လုပ်တဲ့ကုသိုလ်ရေးရစေခြင်းနဲ့ဒီဘဝမှာမိဘကျေးဇူးကိုအပြည့်ဆက်သွားကြပါလေဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့အသက်20ပြည့်မွေးနေ့အမှတ်တရပုံလေးတွေကိုဝင်ညလာတဲ့ကောင်းမြတ်ဆန်ရဲ့ညီမလေးတက်တင်ဆတယုံဆောင်အင်းမြန်လူဆန်ကြောင့်ကိုတင်ဆက်ပေးကြပါတယ်။ပချိုင်လေးနဲ့ကိုရီးယားမင်းသားလိုချောမွန်လှပတဲ့မင်းသားကျော်ကောင်းမြတ်ဆန်ကတော့ပိတ်သက်တဲ့အတွက်အထွေထွေမိတ်ဆက်ပေးနေတယ်လို့လူမမထင်ပါဘူး။ကောင်းမြတ်ဆန်ကတော့ညီမလေးတယောက်ရှိပြီးတော့သူ့ရဲ့ညီမလေးကိုလည်းပိတ်သက်တဲ့အားလုံးတည်မိတာဖြစ်မှာပါ။ကောင်းမြတ်ဆန်ရဲ့ညီမလေးအင်းမြတ်နှိုးဆန်ဟာကောင်းမြတ်ဆန်လိုပဲအနုပညာအလုပ်ကိုဝါသနာပါလို့ဖြစ်ပြီးတော့အခုဆိုရင် MR24 ထဲလန့်တယောက်ဖြစ်နေရက်တည်နေတာဖြစ်ပါတယ်။ဒီဇင်ဘာတရနေ့ကတော့ကောင်းမြတ်ဆန်ရဲ့ညီမလေးအင်းမြတ်နူဆန်ရဲ့မွေးနေ့ဖြစ်ပါတယ်။အင်းမြတ်နူဆန်ကတော့သူမရဲ့အသက်20ပြည့်မွေးနေ့ကိုဖြတ်သန်းခဲ့ပြီးတော့သူမရဲ့မွေးနေ့အမှတ်တရချစ်ချာကောင်းတဲ့ပွဲရည်လေးတွေကိုဝင်ရလာတာဖြစ်ပါတယ်။အင်းမြတ်နူဆန်ဟာလည်းသူမရဲ့အကိုကောင်းမြတ်ဆန်လိုပဲလူပညာအလုပ်တွေကိုစတင်ပြီးလုပ်ကိုင်နေတာမျိုးပြည်သက်တွေကလည်းကောင်းမြတ်ဆန်ကိုအားပေးတယ်လို့အင်းမြတ်နူဆန်ကိုလည်းအားပေးကြပါအောင်လို့တောင်းဆိုလိုက်ပါတယ်။ဆက်ပြီးတော့အကိုဖြစ်သူနဲ့လက်ထလိုက်တဲ့တငယ်ချင်းခေဆက်တွင်ကိုပွပွလင်းလင်းပြောချလာတဲ့တယောဆောင်ထထထုံအကြောင်းကိုတင်ဆက်ပေးကြပါမယ်။တယောဆောင်ထထထုံကတော့အပီပြင်းဆုံးတယောဆောင်ချက်တွေနဲ့အတူကြာရဆက်ကောင်တွေမှာအကောင်းဆုံးအပီပြင်းဆုံးတယောဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တရဲ့အားပေးမှုကိုခိုင်မာပြေဝရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့တယောဆောင်ထထထုံကအကိုဖြစ်သူနဲ့လက်ထလိုက်တဲ့တငယ်ချင်းခေဆက်တွင်ကိုအခုလိုပွပွလင်းလင်းပြောချလာပါတယ်။တယောဆောင်ထထထုံကတော့ခေနဲ့ကိုကလည်းအရန်ရှင်ရင်းနှီးနှီးပေါင်းကြတဲ့တငယ်ချင်းမှာဒူရိုထောက်ထောက်နဲ့သူကအရန်ပွင့်လင်းနဲ့ကိုကလည်းအဲ့ဒီလိုပဲဆိုတော့အိုဘာတဲနေဖြောစရာမလိုတော့ဘူးပေါ့။ခေကအနုပညာအရန်အာတန်ပြီးတော့အချက်ပြုတ်လဲတော်တယ်ကိုကိုကိုနဲ့တွဲနေတယ်ကိုရောင်မှဖြစ်တော့မယ်ဆိုတာသိရတော့လဲသဘောကျတယ်သူတို့အတွင်လေးကိုကြည့်ရတာစိတ်ချမ်းသာတယ်ဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့ဖခင်ဒါရိုက်တာကြီးကွယ်တော်နာ၄နှစ်ပြည့်စတိုရီတာအလို့ပြုလုပ်ခဲ့တဲ့လင်းစာနေစော်တို့မိသားစုအကြောင်းကိုတင်ဆက်ပေးကြပါတယ်အခုတစ်ခါမှဆိုရင်တော့တစ်ခေတစ်ခါကမိသမီးကြီးလင်းစာနေစော်ကတော့လက်ရှိမှာအစားအသောက်ရွှေခေါင်ဆဲဆိုင်လေးဖွင့်ပြီးတော့မိသားစုနဲ့အတူဘဝကိုအေးအေးချမ်းချမ်းဖြတ်သန်းနေတာဖြစ်ပါတယ်။ဒီနေ့မှာတော့မိသားစုဆုံဆုံလေးလေးနဲ့ဖခင်ကြီးအတွက်ရည်စူပြီးတော့ကုသိုလ်ကောင်းမှုပြုလုပ်ခဲ့တဲ့ပုံရိပ်လေးတွေကိုဝင်ပြခဲ့ပါတယ်။ဒါရိုက်တာမိုက်တင်တယောဆောင်ချစ်ချစ်စောလင်းစာနေစောတို့ရဲ့ဖခင်ဖြစ်သူဒါရိုက်တာဦးခင်စောကွယ်လွန်ခြင်း၄နှစ်ပြည့်အတွက်ဒီဇင်ဘာလ3ရက်နေ့ဒီကနေ့မှာအမှတ်986ဇာနီစေလန်ကိုရက်ွက်တောင်ကလာပမြို့နယ်မှာရှိတဲ့နေအိမ်ရှိမှာ9ရက်သားသမီးတွေကိုအုံတို့ခေါင်ဆွဲစတိုရီတာကျွေးမွေးလှူဒန်းခဲ့တာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ရေကူးဝင်းဆောင်လေးနဲ့ပို့စလေးတွေမျိုးစုံပေးကချစ်စရာကောင်းလို့နေတဲ့ဖြူဖြူသေးကြောင့်ကိုတင်ဆက်ပေးကြပါမယ်။နာမည်နဲ့လိုက်အောင်ဖြူစင်တဲ့စိတ်ထားကိုပိုင်ဆိုင်ထားတဲ့ဖြူဖြူသေးကတော့အချိန်တက္ကနာလေးအတွင်းမှာပဲကြီးမားတဲ့အောင်မြင်မှုကိုရရှိခဲ့တာဖြစ်ပါတယ်။ဟာသားပေရီယိုလေးနဲ့ပရိသတ်တရဲ့အားပေးမှုကိုစတင်ရရှိခဲ့တဲ့ဖြူဖြူတွေတယောက်ကတော့အခုဆိုရင်ရုပ်ရှင်ဇာတ်ကားကြီးတွေပါရှိုက်ကူးနေရတာဖြစ်ပါတယ်။အနုပညာအလုပ်တွေကိုမနာတန်လှုပ်ကိုင်နေရပြီးတော့အရန်ကုန်အောင်မြင်နေတာဖြစ်ပါတယ်။မိဘနှစ်ပါးကိုရီယိုသားသာလှုပ်ကြွေးပြုစုနေတဲ့ဖြူဖြူတွေကတော့လက်တလုံးမှာကြော်ညာရင်းစက်တိုက်ဆိုလိုလက်ခံရှိုက်ကူးနေရတာဖြစ်ပါတယ်။သူမရဲ့နေ့စဉ်လှုပ်ရှားမှုပုံရိပ်လေးတွေအပြင်အလုပ်တန်းတွေပြုလုပ်ခဲ့တဲ့ဗီဒီယိုလေးတွေကိုလည်းအမြဲဖော်ပြလေးရှိတာတွေ့ရပါတယ်။အခုမှလည်းရေကုန်းဝစ်ဆောင်လေးနဲ့ချစ်စရာပုံလေးတွေမျိုးစုံပေးပြီးလှရက်လုံးနေတဲ့ပုံလေးတွေကိုဝေမျှလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့ပကံရဲ့မနက်ခင်းနေထွက်ချိန်လေးမှာလှပတဲ့ပကံမြေလှကိုခန်းစားရင်းနဲ့ဘောလုံးစီပြခဲ့တဲ့အမတ်တရအမိုက်စားပုံလေးကိုဝေမျှလာတဲ့တယောဆောင်ယူတနာတင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။ယူတနာတင်ကတော့ပရိသတ်တွေရဲ့ချစ်ခင်အပေးမှုတွေကိုအပြည့်အဝရရှိထားသူဖြစ်ပါတယ်။တွေ့လျက်ကျင့်သိပြီးတော့တည်တည်တွဲတဲ့ခန္ဓာကိုယ်ကိုပိုင်ဆိုင်ထားတာကြောင့်မြမဆန်ဆန်အဝတ်စားတွေကိုဝယ်ရင်သူမရဲ့ခန္ဓာကိုယ်နဲ့လိုက်ဖက်ပြီးတော့ချစ်စရာကောင်းသူဖြစ်ပါတယ်။တယောဆောင်ပိုင်းမှာလည်းဘလုံးဆက်ကောင်မျိုးတွေပဲဖြစ်ဖြစ်တဘာဝကြကြပြင်းပြအောင်တယောဆောင်နိုင်တာကိုလည်းတွေ့ရပါတယ်။သူမပါဝင်တယောဆောင်ထားတဲ့ဇာတ်ကားတွေဟာလည်းပြည့်သက်တဲ့အကြိုက်တွေ့စီခဲ့တဲ့ဇာတ်ကားတွေဖြစ်ပါတယ်။ယူတနာတင်ကတော့ဒီနေ့ချိန်ထိပေကိုလှတရားတဲ့အပြင်နဲ့နုပြုံလှပချုံမနေတော့မှာပဲ။